မြမအရေးနဲ့ပတ်သက်ပြီးလူသားဘဝလုံခြုံရေးကိုအာရုံစိုက်ပြီးအရေးပါတဲ့အင်အားစုအလုံးနဲ့ဆက်သွယ်ညှိနှိုင်းမဲ့မူဝါဒရှိတယ်လို့ရွေးကောက်ပွဲအနိုင်ရထိုင်းဝင်ကြီးချုပ်လောင်း Move Forward ပါတီကောင်ဆောင်ပီတာလင်ဂျာရိုရက်ကမေလ22ရက်နေ့မှာထုတ်ဖော်ပြောဆိုလာပါတယ်။လူသားဘဝလုံခြုံရေးကိုအခြေခံတဲ့မူဝါဒမှာလူသားချင်းစာနာထောက်ထားမှုအပိုင်းရောစီးပွားရေးအဘဝလုံခြုံတိုးတက်ရေးအပိုင်းတွေပါပါဝင်တယ်လို့သူ့ရဲ့လူမှုကွန်ရက် Twitter အကောင့်ကနေဖော်ပြထားတာပါ။အဲ့ဒီမူဝါဒကိုအကောင့်ထဲပေါ်ရမှာထိုင်းမြန်မာနှစ်နိုင်ငံအာဆီယံအပြင်နိုင်ငံတကာအတိုင်းအဝိုင်းအတွက်ပါအပြန်အလှန်ငြိမ်းချမ်းရေးနဲ့တာယာဝါပြောရေးကိုစောင့်ခြင်းရရှိစေရေးဆိုတဲ့အမြင်နဲ့အကောင့်ထဲပေါ်မယ်လို့ဆိုပါတယ်။တေးရှင်ရေးတမျှအကူအညီတွေလိုအပ်နေတဲ့မုံတိုင်းတဲ့မြန်မာပြည်သူတွေကိုပထမဦးစားပေးအနေနဲ့အထောက်အပံ့တွေပေးရမှာဖြစ်တယ်လို့ပီတာလင်ဂျာရိုရက်ကထိုင်းဆိုရနဲ့နိုင်ငံတကာကိုသူ့ရဲ့နိုင်ငံသားရေးမူဝါဒအသင်းနဲ့တောင်းဆိုထားတာပါ။နိုင်ငံရေးအကျဉ်းသူဟောင်းတူဖြစ်တဲ့ဒီမိုကရေစီအရေးတက်ကြွလှုပ်ရှားသူဒေါက်ခင်ငိမ့်တစ်က Move Forward Party ဦးဆောင်တဲ့အစိုးရဖြစ်လာရင်မြမစစ်တပ်အပေါ်နိုင်ငံရေးရဖိအားပေးတာတွေရှိလာနိုင်သလိုခေလုံးနေသူတွေကိုနေထိုင်ရေးအဆင်ပြေအောင်လှုပ်ပေးနိုင်ပေမဲ့မြမအရေးအများကြီးမျှော်လင့်လို့မရဘူးလို့သုံးသပ်ပါတယ်။နိုင်ငံရေးအရာဖိအားပေးတာမျိုးတွေလှုပ်လာနိုင်တယ်။နောက်တစ်ခါဒီထိုင်းမှာခေလုံးနေတဲ့ဒုက္ခသည်တွေပေါ့နော်စစ်ရှောင်နေနောက်တခါဒီစစ်ကောင်စီကလိုက်ဖမ်းလို့ထွက်ပြေးလာရတဲ့သူတွေပြီးတဲ့အခါကျတော့ဒီ CDM တို့ဘာတို့ကအခုထက်ပိုရင်ပိုပြီးတော့နည်းနည်းတော့ဒီလိုထိုင်လို့အဆင်ပြေမယ်ပေါ့နော်ဆိုတော့အဒီလောက်တော့ဖြစ်လာနိုင်တယ်သို့တော့ဟိုအရင်အများမျှော်လင့်နေသလိုခါရဲမြန်မာနိုင်ငံရေးကိုကတောင်းကြိုက်ပြီးတော့အပေးမှာမဟုတ်ဘူး။ဘာဖြစ်လို့လဲဆိုတော့သူတို့နိုင်ငံမှာလေသူတို့နိုင်ငံသားတွေရဲ့အဲရေးကြီးတဲ့လိုအပ်ချက်တွေရှိတယ်။ပြီးတော့သူတို့နိုင်ငံရဲ့အကျိုးစီးပွားတွေရှိတယ်။ပီတာလင်ဂျာရက်ဟာထိုင်းရွေးကောက်ပွဲပြီးမေလ15ရက်ကပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာလဲမြမအရေးလူသားချင်းစာနာမှုအထောက်ပံ့နေအတွက်စစ်ပွဲကင်းမဲ့စုံတွေပေါ်ဆောင်ပြီးကူညီသွားမယ်လို့ပြောဆိုခဲ့တာပါ။ဒါအပြင်အာဆီယံဘုတ်သဘောတူညီချက်၅ချက်ကိုလည်းအကောင့်ထဲပေါ်ဆောင်ရွက်နိုင်ဖို့တိုက်တွန်းသွားမှာဖြစ်ပြီးနိုင်ငံတကာအတိုင်းအဝိုင်းနဲ့ပူးပေါင်းကမြန်မာပြည်သူတွေသူတို့နိုင်ငံရေးကိုကိုယ်တိုင်ဖြည့်ရှင်းလာနိုင်အောင်ဖိအားပေးသွားမယ်လို့ဆိုထားပါတယ်။ထိုင်းနိုင်ငံဟာဆယ်စုနှစ်တခုနီးပါးစစ်တပ်အာဏာသိမ်းမှုအချိန်ချင်းရှိခဲ့တဲ့ဒီမိုကရေစီဘန်းပြစစ်တပ်လွှမ်းမိုးအုပ်စိုးတဲ့စနစ်ဖြစ်နေပြီးအာဏာပိုင်အဆက်ဆက်ကလည်းမြန်မာရေးနဲ့ပတ်သက်ပြီးကိုကျော်စီဝါကလွှဲရင်စိတ်ဝင်စားမှုမရှိခဲ့ကြပါဘူး။လက်ရှိထိုင်းရွေးကောက်ပွဲကနေအနိုင်ရရှိခဲ့တဲ့ Move Forward Party ကောင်ဆောင်ရဲ့မြမအရေးအလေးထားဆောင်ရွက်မှုတွေနဲ့နိုင်ငံသားရေးမူဝါဒတွေဟာအရင်ထိုင်းနိုင်ငံရဲ့ဝန်ကြီးချုပ်ပရာရုနဲ့ဆိုင်ရင်အလေးထားမှုရှိနေတာပါ။ထိုင်းခြေဆိုင်ရွှေပြောင်းလူသမားအခွင့်အရေးကွန်ရက်ဥက္ကဋ္ဌဦးအောင်ကျော်ကလည်း Mr. Peter အနေနဲ့ဝန်ကြီးချုပ်ဖြစ်ဖို့လက်တလောမှာမလွယ်သေးတာတွေ့နေရပြီးသူသာဝန်ကြီးချုပ်ဖြစ်ခဲ့ရင်မြမနိုင်ငံရဲ့ပြည်ရင်းရေးကိစ္စကိုအင်းနီနာချင်းပီတာစွာဆောင်ရွက်လိမ့်မယ်လို့သုံးသပ်ပါတယ်။သူကတော့ဝင်ကြီးချုပ်ဖွဲ့ဖို့ဆိုတော့လောလောဆယ်တော့လက်တော်မှာတော်တော်မလွယ်သေးတဲ့လက္ခဏာကိုလည်းကျွန်တော်မြင်တွေ့နေရတယ်။ဘာကြောင့်လဲဆိုတော့အထက်လွတ်တော်မှာကျွန်တော်မြန်မာနိုင်ငံလိုပဲပြည်သူတဦးချက်ကရွေးချယ်ရမလို့ပဲအော်တိုမက်တစ်ရှိနေတဲ့အထက်လွတ်တော်မှာ250ရဲ့အားသူ့စီကိုပါလာမှသူကဝင်ကြီးချုပ်ကဖွဲ့လို့ရမှာဖြစ်တယ်။လောလောဆယ်တော့သူတန့်နေတယ်လို့သူနဲ့စိတ်ဓာတ်သဘောတိုင်းမူဝါဒတိုင်းတူညီတဲ့ပါတီရှေ့ရက်ကိုပေါင်းဆက်လိုက်တဲ့အခါမှာအောက်လွတ်တော်မှာ313စုဒီရနေတဲ့ OKB ပြနေပြီတို့တော့အထက်လွတ်တော်ကလူကိုသူဘယ်လောက်ထိဆွဲဆောင်နိုင်မှာလဲဆိုတာကိုမူတည်ပြီးမှသူကဝင်ကြီးချုပ်ဖြစ်မှာပါသူသာဝင်ကြီးချုပ်ဖြစ်ခဲ့မယ်ဆိုရင်တော့ကျွန်တော်မြန်မာနိုင်ငံရဲ့ပြည်တွင်းရေးကိစ္စကိုအချိန်အဟုန်ကောင်းစွာနဲ့အင်ဂျင်နာချင်းကောင်းပြတာစွာဆောင်ရွက်လိမ့်မယ်လို့ကျွန်တော်အနေနဲ့သုံးသပ်ပါတယ်ခင်ဗျ Move Forward Party ကောင်းဆောင်ပီတာလင်ဂျာရိုရက်ဟာထိုင်းဝင်ကြီးချုပ်အဖြစ်တာဝန်ထမ်းဆောင်မှုအသင့်ဖြစ်နေပြီလို့ပြောဆိုထားပြီးမြို့မောင်ဆိုရဖွဲ့ဖို့တခြားနိုင်ငံရေးပါတီ9ခုနဲ့ဆွေးနွေးညှိနှိုင်းမှုတွေလှုပ်ဆောင်ကထိုင်းအောက်လွှတ်တော်မှာအမတ်နေရာ313ပဲရရှိထားပြီလို့ဆိုထားပါတယ်။ထိုင်းအောက်လွှတ်တော်မှာကိုယ်စားလှယ်ပေါင်း900ရှိတဲ့အတွက်အစိုးရဖွဲ့နိုင်မှုထိုင်းအခြေခံဥပဒေသတ်မှတ်ချက်အရကိုယ်စားလှယ်ပေါင်း386ဦးရဲ့ထောက်ခံဆန္ဒမဲလိုအပ်နေတာဖြစ်ပါတယ်။မြန်မာနိုင်ငံမှာစစ်တပ်အာဏာသိမ်းပြီးနောက်ပိုင်းစစ်ကောင်စီတပ်ရဲ့အကြမ်းဖက်ဖျောက်ခွင်းမှုကြောင့်စစ်အာဏာရှင်စနစ်ဆန့်ကျင်ရေးမှာပါဝင်ကြသူဒီမိုကရေစီအရေးလှုပ်ရှားသူတွေ CDM ဝန်ထမ်းတွေနဲ့ကိုယ်စားလှယ်တချို့ဟာအိမ်နီးချင်းထိုင်းနိုင်ငံမှာဝင်ရောက်ခိုလုံနေကြရပါတယ်။ဒီအခြေအနေမှာစစ်ကောင်စီဘက်ကိုရှိန်းတဲ့ထိုင်းဝင်ကြီးချုပ်ဟာထိုင်းမှာခိုလုံနေကြတဲ့မြန်မာအရေးလှုပ်ရှားသူတွေကိုနေအိမ်ထဲအထိဝင်ရောက်ရှာဖွေဖမ်းဆီးတဲ့ဖြစ်စဉ်တွေလည်းရှိနေတာကြောင့် Move Forward Party အာဏာရဖို့မြန်မာပြည်သူတွေမျှော်လင့်နေကြတာပါ။